okay ဒီတစ်ခါတော့ကျွန်တော်တို့တွေ vscode ROS extension ကိုသုံး row operating system program တွေဘယ်လို develop လုပ်လဲဆိုတာကိုလေ့လာကြည့်အောင်အဲ့တော့ workspace ကို vscode နဲ့ဖွင့်ပြရမှာပေါ့ကျွန်တော်ရဲ့ workspace က ROS2 ထဲမှာရှိတယ်เนาะ workspace ပေါ့အဲ့ကောင် vscode နဲ့ဖွင့်လိုက်မယ် workspace ပေါ့ဟုတ်ပြီ vscode နဲ့ဖွင့်ပြီဆိုလို့ရှိရင်ကျွန်တော်တို့ဘာတွေလုပ်နိုင်လဲဆိုတော့တစ်ချက်လေ့လာကြည့်အောင်အဲ့တော့ control shift p ကိုနှိပ်ပြီးတော့ကျွန်တော်တို့ command palette ကိုခေါ်လို့ရပါတယ်အဲ့တော့ toggle screen cast မှုကိုကျွန်တော် enter နှိပ်လိုက်မယ်เนาะဒါမှကျွန်တော်ဘာနှိပ်လဲဆိုတော့မြင်ရအောင်ပါเนาะအဲ့တော့ control shift p ကိုနှိပ်ရင်အခုဘာတွေ့မလဲဆိုတော့ command palette တွေ့တယ်အဲ့မှာကျွန်တော်တို့ ROS လို့ရိုက်လိုက်ရုံပါပဲ ROS ပေါ့เนาะဒါ ROS ရိုက်လိုက်လို့ရှိရင် ROS နဲ့ပတ်သက်တဲ့command တွေကိုစာပြီးသုံးလို့ရပါတယ်ကျွန်တော်မှာ ROS handle ရှိတယ်ဒီကောင်ကိုတွားပြီး click နှိပ်ခြင်းဒီကောင်က offline ဖြစ်နေတယ် control shift p နှိပ်မယ် ambient ROS ပေါ့နော် ROS ဆိုရင်ဒါဆိုရင် stat ဆိုတဲ့ကောင်ရှိတယ်နော် stat ကို run ကြည့်အောင် enter ဒါဆိုရင် online ဖြစ်သွားပြီဟုတ်ပြီ control shift p ကိုထပ်နှိပ်ကြည့်မယ်ဒီတစ်ခါ stop ပေါ့နော် ROS stop နော်ဒါဆိုရင်တော့ ROS2 system က offline ဖြစ်သွားပြီเนาะဒီ stop လုပ်လိုက်လို့ရှိရင် robot operating system မှာရှိတဲ့ node တွေအကုန်လုံးတည်ကုန်မယ်တိုင်းဖြစ်ကုန်မှာပေါ့เนาะပြီးတော့ command palette ကိုတစ်ချက်ကြည့်အောင်ကျွန်တော်တို့အသုံးလူလာနိုင်တဲ့ကောင်တွေက ROS ဆိုလို့ရှိရင်အဒမ update c++ property เนาะဒီကောင် enter နှိပ်လိုက်okay ဒီကောင် enter နှိပ်ရင်ဘာဖြစ်မလဲဆိုတော့ဒီ VS Code ထဲမှာရှိတဲ့ C++ property ဆိုတဲ့မှာကျွန်တော်တို့ workspace တွေက include file တွေပါအကုန်လုံးပါသွားလိမ့်မယ် database တွေကိုရောက်သွားလိမ့်မယ် VS Code ရဲ့ intelligent database ပေါ့နော်ဒါဆိုရင်ကျွန်တော်တို့ကဘာဖြစ်လဲဆိုတော့ကျွန်တော်တို့အသုံးပြုထားတဲ့ include တွေ header တွေကိုမြင်နိုင်မယ်เนาะမြင်နိုင်မယ်ဆိုတာကျွန်တော်တို့ code ကြည့်တဲ့အခါကျရင် intelligent ရပြီဆိုတဲ့သဘောပဲเนาะအဲ့တော့ update C++ property ကို run ပြရမယ် control shift ပြီးတော့เนาะနောက်ပိုင်သုံးနဲ့ပတ်သက်တဲ့ကောင်ဘာရှိလဲချက်ကြည့်အောင် ROS เนาะဒီမှာ update Python patch ပေါ့နော်ဒါဆိုရင်လည်း तू က Python patch တွေကို update လုပ်ပြီးလိမ့်မယ်เนาะဒါမျိုးလေးတွေလုပ်ထားခြင်းအဖြစ်ကျွန်တော်တို့ရဲ့ development လုပ်တဲ့ process ကိုပုံမူပြီးတော့ပြင်မြန်လာစီမှာပဲဖြစ်ပါတယ်နောက်တော့ကျွန်တော်တို့အခုလုံး ROS1 မှာသုံးတဲ့ URDF ပေါ့နော်ဒါဆို ROS preview URDF ရှိတယ်အဲ့တော့ဒီမှာတော့ကျွန်တော်မှာ URDF file မရှိသေးလို့နော် URDF file ကိုကျွန်တော် 3D နဲ့ web view မှာမြင်ရမယ်ပြီး URDF file ကို editing လုပ်လို့ရှိရင်color တွေပြောင်းသွားတာ position တွေရွှေ့သွားတာเนาะဒါတွေကိုလုပ်လို့ရတယ်ဒါ ROS1 တုန်းကအတိုင်းပဲအတူတူပဲဘာမှမထူးကြဘူးဟုတ်ပြီဒီတစ်ခါကျရင်ကျွန်တော်တို့ဘာလုပ်ကြမလဲဆိုတော့ဘယ်လုပ်ကြည့်မလို့เนาะဘယ်လုပ်တဲ့အခါကျတော့ command က control shift b ပေါ့เนาะ control shift b ကိုနှိပ်လိုက်မယ်ဆိုရင်ဒါဆိုရင်ဘယ်လုပ်လို့ရတယ်ဘယ် active file တွေအများကြီးရှိမယ်ကျွန်တော်တို့ကတော့ခုံပဲပေါ့เนาะROS2 မှာခုံပဲကိုသုံးဒါဆိုရင်ဘယ်လုပ်မဆိုလို့ရှိရင်ဒါ output ဒီ symbol link ဒီ error တွေဒီမှာလာပြနေပါလိမ့်မယ်အခုကျွန်တော် workspace ကတော့เนาะ combine လုပ်ထားတာဘယ်လုပ်ထားတာအောင်မြင်တယ်မဟုတ်လို့အောင်မြင်ပါလိမ့်မယ် okay finish ခုံပဲ successful ပေါ့เนาะအဲ့ဒီမှာကျွန်တော် error တစ်ချက်ထည့်ကြည့်အောင် error 09i ပေါ့เนาะရိုက်ကြည့်အောင်စီလိုက်မယ်ပြီးရင်ဖဲလို့ control shift b ခုံဖဲဒီပေါ်ရောက်သွားပြီဒါဆိုရင်ကျွန်တော်စီမှာ error ထွက်ပါတယ် error ကဒီမှာပေါ့နော် error ဒါဆိုရင် control click နှိပ်ကြည့်အောင် control click ဒါဆိုရင်ကျွန်တော်တို့ဒီ error ကို control ဖြည့်ပြီးတော့ click နှိပ်ကြည့်လိုက်ရင် error ရှိတဲ့နေရာကိုခါစာရောက်သွားပြီပဲဖြစ်ပါတယ်เนาะအဲ့တော့ error ကိုပြန်ဖြတ်လိုက်မယ်စီမယ်ခုံဖဲလို့ control shift b เนาะဒါဆိုရင်တော့ဘယ်လားအောင်မြင်သွားပြီဖြစ်ပါတယ်အဲ့တော့ပြီးလို့ရှိရင် command palette ကိုပဲပြန်ဖွင့်ပြီး ROS နဲ့ပတ်သက်တာပါရှိသေးတယ်ချက်ကြည့်မယ်ဆိုရင်create terminal ဆိုတဲ့ကောင်ရှိတယ်เนาะ create terminal ကို enter နှိပ်ကြည့်လိုက်လို့ရှိရင်ဒါဆိုရင်ကျွန်တော်တို့ရဲ့ local set မှာ
ROS runner နဲ့ terminal တစ်ခုရမှာဖြစ်ပါတယ်ဒါနောက် container တို့ SSH တို့နဲ့သုံးတဲ့အချိန်မှာဒီ create terminal လေးရလည်းအသုံးဝင်တယ် ROS2 node list ROS2 topic list နော်topic list တွေပေါ့ဒါ create terminal နဲ့ terminal ကိုဖွင့်တာပြီးတော့ command palette ကိုပြန်ဖွင့်ပြီးတော့ launch လုပ်လို့ရလာတစ်ချက်ကြည့်မယ်ကျွန်တော်မှာတော့ launch file တော့မရှိသေးဘူးနော်ROS run the ROS launch file နဲ့နော်ဒါဆိုရင် launch file ကိုဒီကနေ run လုပ်ရတာပါ okay ဒါတော့ vscode မှာ ROS2 ကိုခင်းချင်းမြင်မြန် develop လုပ်လို့ရတယ်နီလန်ချိုပါနောက်ဗီဒီယိုတစ်ခုဆက်ကြည့်အောင်ကျေးဇူးတင်ပါတယ်